ဓိကဖျော်ဖြေသူတူဦးဖြစ်တဲ့ဆရာဝန်ကြီးဦးလာဘူးဟာအင်္ဂလန်နိုင်ငံမှာနှစ်ပေါင်း20ကျော်နေထိုင်နေသူဖြစ်တော်လဲမြမဒူရီယာများဖြစ်တဲ့မြမဂီတာတယောနှင်းဘုံနဲ့ဆန်နီယာတို့ကိုကျွမ်းကျင်စွာတီးမှုန်နိုင်ပြီးမြမသချင်းများကိုလည်းကောင်းမွန်စွာတီးဆိုနိုင်တဲ့ထူးခြားပညာရှင်တူဦးလည်းဖြစ်ပါတယ်ဥပဒီပွဲကိုခုလိုလာရောက်ပြီးတော့ဖျော်ဖြေကူးရတဲ့အတွက်အမတန်မှလည်းဝမ်းမြောက်ဝမ်းသာဖြစ်ပါတယ်။မလဲလဲဝင်ဒီပွဲကိုစီစဉ်သူမလဲလဲဝင်အစိုးရတဲ့ဒီရက်ဒီမှာရန်ကုန်မှာဒီရောင်မုံငွေရှာဝဲလုပ်မယ်။လာတီးပေးနိုင်မလားဆူပေးနိုင်မလားဆိုတော့ဥကဝါသနာလောက်ပါတဲ့အတွက်ကြောင့်ဆူပေးမယ်တီးပေးမယ်ဆိုပြီးတော့မှဝင်ခံထားပြီးတော့ဒီကိစ္စအတွက်တက်တက်လာတာပါ။ဥပြောချင်တာတော့ဒီပွဲရည်ရွယ်ချက်မုံမြတ်တဲ့အတွက်ကြောင့်မလို့အခုဆိုရင်လည်းလက်မှတ်တွေရောင်းနေရတဲ့ငွေကိုလှူမဲ့အပြင်တတ်တတ်အလှငွေတွေလည်းအများကြီးလှူကြပါတယ်။အဲ့လှူတဲ့ငွေအများကြီးကူးရတယ်ကြံပိုးပရမလည်းငကူကမျောမှန်းထားတယ်ပို့ပြီးလှူနိုင်လို့သိဝင်တာပါတယ်အဲ့တော့လှူဒန်းကြတဲ့ပေးတတ်တွေလက်မှတ်ဝယ်ပြီးအားပေးကြတဲ့ပေးတတ်တွေအားလုံးကိုကျေးဇူးအထူးတင်ရှိကြောင်းဒီအဖွဲ့ကိုစားဥကပြောကြားလိုပါတယ်နောက်ထပ်လည်းပဲဒီလိုပွဲမျိုးမှာပဲဖြစ်ဖြစ်တတ်တတ်အပြင်မှာပဲဖြစ်ဖြစ်ဒီလိုအကျိုးရှိတဲ့နေရာမှာဒီလိုလှူဒန်းနိုင်ကြပါစေထပ်ပြီးတော့လည်းလှူဒန်းကြပါအောင်လို့ဥကအဲ့ဒါလေးကိုသတင်းလေးပါလိုက်ချင်ပါတယ်ပရိသတ်များခင်ဗျာပရိသတ်များကိုအခုတင်ဆက်ပေးကြတာကတော့တန်တာချူမြဂီတညာပဲဖြစ်ပါတယ်ဆိုပါဂီတညာမှာဆန်နီယာဒေါက်တာလာဘူးနောင်ရဲထွတ်မိသထားဆွေပါဝင်အခြားသောအနုပညာရှင်ညီကိုမောင်မောင်များနဲ့အလင်္ကာဝိစီမြမမှုတေးဂီတအဖွဲ့တို့ကတီဆိုဖျော်ပြခဲ့ကြပါတယ်အဆိုပါပွဲမှာရရှိရဲ့အလှငွေများအားလုံးကိုမင်းရန်ကြောင်မြတ်တာပရာဟိတကေဟာအနာကြီးယောဂသင်များအတွက်အသုံးပြုသွားမှာဖြစ်ကြောင်းပြောကြရင်ဒီနေ့ရန်ကုန်မြင်ကွင်းရဲ့အစီအစဉ်ကိုဒီမှာပဲရန်နာဝင်ပြုပါခင်ဗျာ။ရုံးမြင့်တကြကြီးပရိသတ်များအားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ။